အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြန်လည်ကြိုဆိုပါရစေအခုနောက်ပိုင်းမှာ AI တွေထွန်းထွန်းကြဲကြဲအလုပ်ဖြစ်လာပြီးတော့ကျွန်တော်တို့ရဲ့နေ့စဉ်လုပ်ငန်းဆောင်တာတွေကိုအလင်းအမြန်ပြီးမြောက်အောင် productivity ကောင်းအောင်လဲအထောက်အကူပြုလာတာကိုတွေ့ရပါတယ်ကျွန်တော်အရင်ဗီဒီယိုတွေမှာ ChatGPT Microsoft Copilot Perplexity စတဲ့ AI tools အသုံးပြုနေတဲ့အကြောင်းကိုမျှဝေခဲ့ပြီးပါပြီ Add tools တွေလိုမျိုးပဲကျွန်တော်တို့ရဲ့မိတ်ဆွေကြီး Google ကနေထုတ်ထားတဲ့ AI tools တခုဒါမှမဟုတ် AI application တခုအကြောင်းကိုတော့ဒီနေ့မျှဝေပေးတော့မှာဖြစ်ပါတယ်Google ကသူတို့ရဲ့ AI ကို2023ခုနှစ်လောက်က launch လုပ်ခဲ့ပြီးတော့ပထမဆုံး launch လုပ်ခဲ့တဲ့ Google Bard ဆိုတဲ့ AI ကထင်သလောက်အလုံးမဖြစ်ခဲ့ပါဘူး။ဒါနဲ့တဖြည်းဖြည်းပြန်လည်စမ်းသစ်ပြီးတော့နောက်ထပ်နာမည်ပြောင်းတစ်ခုနဲ့ Google Gemini ဆိုပြီးတော့ထပ်ပြီးတော့ relaunch လုပ်ခဲ့ပါတယ်။ဒီ AI tools ကတော့တကယ်ကို powerful ဖြစ်ပြီးတော့အလုပ်ဖြစ်ခဲ့တယ်လို့ပြောရမှာပါ။အခု2024ခုနှစ်မှာဆိုရင်တကယ် update တွေနဲ့ features တွေကတကယ်ကိုမှကျွန်တော်တို့အတွက်အသုံးဝင်လာတာကိုတွေ့ရပါတယ်။ဆိုတော့ကျွန်တော်ဒီနေ့ဒီဗီဒီယိုထဲမှာတော့ Google Gemini အသုံးပြုနေတဲ့အကြောင်းကိုအသေးစိတ်မျှဝေပေးတော့မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ကျွန်တော်ဒီ application ကိုစပြီးတော့မသုံးပြခင်မှာကျွန်တော်မေးထားတဲ့မေးခွန်းတွေနဲ့ကျွန်တော်သူနဲ့ပြောထားတဲ့စကားတွေကိုအရင်ဆုံးဒီမှာကြည့်ရှုနိုင်ပါတယ်ရှေ့ကံကံဖြားရခုတ်ထားမုံမကြံခေါင်းမုတ်တင်ထားအတိတ်ပြဿနာတစ်ခုဖြစ်ပေါ်လာမှကျစနေတယ်ပြဿနာတစ်ခုဖြစ်ပေါ်လာမှအခြေအနေကိုရှေ့တင်ပြီးဒါကထားတဲ့ဆိုတဲ့အိဗန်ကိုခေါ်ပြရတာဥပမာစာမေးပွဲကိုအမြင်ချင်းစာမေးပွဲတိုင်းခင်တာတိကကျိုးတင်မြစထားတဲ့နေဆိုခေါ်ပြခြင်းဖြစ်ပါတယ်နောက်ထပ်စာပေါ်ထောက်ခုဝါကျွဲကူးရေပါအဲ့ဒီကိုကျိုးစားပြီးလှုပ်ဆောင်နေတဲ့အလုံးအခြားသူတွေပူပေါင်းပေါင်းနေတဲ့လှုပ်တွေကိုပြီးလွယ်ကူသွားတယ်ဆိုရင်တိတ်ပါကိုခေါ်ပြရတာဥပမာတယောက်တည်းလုပ်ပြီးအချိန်ကြာမဲ့အလုပ်ကိုအတူတူလုပ်ပြီးအချိန်တို့အတွင်းပြီးလည်နိုင်နေဆိုလို့ခေါ်ပြခြင်းဖြစ်ပါတယ်ရှုကြောချမှာထားပြမှန်ဒီအတိတ်ပဲလူတယောက်ရဲ့စမနဲ့တဘောထားကိုဖြစ်တဲ့သူဖြစ်ပေါ်လာမှတာဒီရတယ်ဆိုတဲ့အတိတ်ပဲကိုခေါ်ပြဥပမာခက်ခဲတဲ့အချိန်နဲ့ဘယ်သူတွေကကိုကိုကူညီပေးနေဆိုတဲ့ဒီကဖြစ်ပေါ်လာမှဒီရတယ်ဆိုလို့ခေါ်ပြခြင်းဖြစ်ပါတယ်free common ရေမလုံးရတဲ့အတိတ်ပဲတချင်ဒီမှာအရာရာကိုလုံနိုင်ကြအောင်ရှိပြီးဆိုတဲ့အတိတ်ပဲကိုခေါ်ပြတာဥပမာတစ်ခုခုကိုအရင်ဆိုင်နေတဲ့အခြားတစ်ခုကိုလိလိဖူးနေတယ်ဆိုတော့ခေါ်ပြခြင်းဖြစ်ပါတယ်အခြားစကားပုံတွေပြီးချင်ပါသေးတယ်AI, a catalyst for global transformation. Google Gemini ကိုကျွန်တော်တို့ရဲ့ mobile phone မှာရော computer မှာရောအသုံးပြုလို့ရပါတယ်။ဖုန်းတွေမှာဆိုရင်ကျွန်တော်တို့ရဲ့ Play Store ဒါမှမဟုတ် App Store ကနေသွားပြီးတော့ Gemini ဆိုပြီးတော့ရိုက်ရှာလိုက်ပြီးတော့ကျွန်တော်တို့ install တင်ထားလို့ရပါတယ်။ကျွန်တော်တို့ရဲ့ computer ထဲမှာဆိုရင်တော့ကျွန်တော်တို့ Google account ဝင်ထားတာလေးရဲ့ဘေးမှာ Google App ဆိုပြီးတော့1490ရှိပါတယ်။အဲ1490ကိုနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီအောက်နားလေးမှာ New Gemini ဆိုပြီးတော့ပုံနေရာကိုတွေ့ရပါလိမ့်မယ်။အဲဒီကနေသွားပြီးတော့လည်းကျွန်တော်တို့သုံးလို့ရပါတယ်။ဆိုတော့ကျွန်တော်ဒီနေ့ဒီဗီဒီယိုထဲမှာတော့ဒီကျွန်တော်ဖုန်းလေးနဲ့ပဲသုံးပြပါမယ်ပြီးရင်ဖုန်းထဲမှာကျွန်တော်အကျယ်ဆုံး feature လေးတစ်ခုလည်းကျွန်တော်ဒီနေ့အသေးစိတ်လေးသုံးပြပေးတော့မှာဖြစ်ပါတယ်ဆိုတော့ပထမဆုံးကျွန်တော်တို့ကနေပြီးတော့ဒီ application လေးကိုစပြီးတော့ဝင်လိုက်ပါမယ် application လေးကိုဝင်လိုက်ပြီဆိုရင်တော့ကျွန်တော်တို့ဒီမှာဆိုရင်ဒီလိုမျိုးစပြီးတော့တွေ့ရပါလိမ့်မယ်ဒီမှာဆိုရင် Google Assistant ကနေပြီးတော့ဒီ Gemini Assistant ကို switch လုပ်မလားလို့သူပြောထားရပါတော့ Okay ကျွန်တော် switch လုပ်လိုက်မယ်ပြီးရင်ဒီအားဆက်ဆက်ပြီးတော့ use Gemini ဆိုပြီးတော့ကျွန်တော်သုံးလိုက်မယ်ဒါဆိုတော့ကျွန်တော်သူ့ရဲ့ application လေးတော့ရောက်တော့ပါပြီဒီမှာဆိုရင်ကျွန်တော်တို့အခြား AI tools တွေလိုမျိုးပဲဒီ Google Gemini မှာလည်း question တွေမေးလို့ရတယ်ပြီးရင် script တွေရေးခိုင်းလို့ရတယ် language translation တွေလုပ်လို့ရတယ်ပြီးရင်ကိုယ့်ရဲ့ဒီ timetable နဲ့ပတ်သက်ပြီးတော့ reminder အနေနဲ့ထားလို့ရတယ် schedule တွေဆွဲခိုင်းလို့ရတယ်ပြီးရင် to do list တွေ shopping list တွေဒါမှမဟုတ်ဒီ writing နဲ့ပတ်သက်တဲ့ဟာတွေပေါ့နော် writing အမျိုးအစားအမျိုးမျိုးရေးခိုင်းလို့ရတယ်ပြီးရင် summarize တွေလုပ်ခိုင်းလို့ရတယ်ဒါတွေကပုံမှန်ဒီ AI tools တွေအတိုင်းပဲကျွန်တော်တို့ပုံမှန်သုံးလို့ရပါတယ်အခုဒီထဲကိုဝင်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာဆိုရင် type talk or share a photo ဆိုပြီးတော့တွေ့ရတယ်ဒီညမှာမြန်မာစာရိုက်လို့လည်းရတယ်အင်္ဂလိပ်လိုစာရိုက်လို့လည်းရတယ်အဆင်ပြေတယ်လို့ရိုက်ပါပြီးရင်ဒီအောက်မှာ microphone ပုံစံလေးရဲ့ camera ပုံစံလေးကိုတွေ့ရပါလိမ့်မယ်ဒီမှာ microphone ပုံစံတော့ကျွန်တော်စကားပြောပြီးမေးလို့ရတယ်ဒါပေမဲ့တစ်ခုရှိတာကအခုချိန်ထိGoogle Gemini ကကျွန်တော်တို့မြန်မာစကားကို access မလုပ်နိုင်သေးပါဘူးမြန်မာ language နဲ့သူပြန်ပြောတာကိုတော့ရတယ်ဒါပေမဲ့ကျွန်တော်တို့ပြောလိုက်တဲ့မြန်မာစကားကိုသူ access မလုပ်နိုင်သေးဘူးကျွန်တော်ဒီ app လေးကိုအသုံးမပြုခင်မှာကျွန်တော်တို့ရဲ့ဒီ setting ဘိုင်းကိုကျွန်တော်တစ်ချက်ပြောပါမယ်ညာဘက်တောင်းကရှိတယ်ကျွန်တော်တို့ account ဝင်ထားတဲ့အားလေးကိုနှိပ်လိုက်ပြီဆိုရင်ဒီဘက်ဘေးမှာ setting ဆိုတာလေးရှိပါတယ်အဲ့ setting ဆိုရဲထဲမှာဒုတိယအနေနဲ့ Gemini's voice ဆိုတာရှိပါတယ်အဲ့ဒီကိုဝင်လိုက်ပြီဆိုရင်သူ့ရဲ့အတန်ဒီမှာဆိုရင်အတန်တွေအမျိုးစုံတွေ့ရမှာဖြစ်ပါတယ် Okay ဒီမှာဆိုရင်ကိုကနေပြီးတော့ဘေးအတန်ကိုကိုကကောင်းကောင်းအနားလဲဆုံးလဲဆိုတော့ဒီမှာရွေးလို့ရပါတယ်အပြင်ကိုကနေပြီးတော့ကိုအကြိုက်ဆုံးအတန်ကိုရွေးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာအစပြီးတော့သုံးလို့ရပါပြီကျွန်တော်ကမေးခွန်းတစ်ခုမေးကြည့်လိုက်ပါမယ်ဒါကတော့ကျွန်တော်အင်္ဂလိပ်လို typing ရိုက်ပြီးတော့ထည့်ပေးလိုက်တာပါ Okay သူဒီမှာစာကြောင်းလေးပေါ်လာတယ် double check responses ဆိုပြီးပေါ့နော်ဆိုတော့ Google ကနေပြီးတော့သူတို့ဒီဟာဒီသူတို့အမှားယွင်းဖြစ်မှာဆိုလို့ဒီ notice လေးကိုထည့်ထားတာပေါ့နော်
ဆိုတော့ Gemini ကတခါတလေမှာအမှားလုပ်နိုင်တယ်ဒါကြောင့်မလို့ကိုသိချင်တဲ့ information ကိုရှာတဲ့အခါမှာ double check လုပ်ပါနှစ်ခါပြန်စစ်ဆေးပါဆိုပြီးတော့သူကပြောထားတယ် okay ဆိုတော့ဒီမှာဆိုရင်သူပြောထားတယ်ကျွန်တော်မေးလိုက်တယ် do you understand Burmese Burmese ကိုနားလည်လားဆို yes I can understand and respond to Burmese လို့ပြောတယ် respond လုပ်နိုင်တယ်ဘာလို့မြန်မာလိုပြန်ပြောနိုင်တယ်မြန်မာလိုပြန်ပြောနိုင်တယ်မြန်မာလိုလည်းနားလည်တယ် okay အဲ့ဒါဆိုကျွန်တော်ဒီမှာမြန်မာလိုစာကြောင်းလေးတစ်ကြောင်းရိုက်ကြည့်လိုက်ပါမယ်မြန်မာနိုင်ငံမှာရာသီဥတုအဓိက3မျိုးခွဲခြားထားပါတယ်အပူပိုင်းမုတ်တုံရာသီဥတုအပူပိုင်းမုတ်တုံရာသီဥတုမိုးရွာသွန်းမှုများသောတောင်တန်းဒေသရာသီဥတု okay ဒီမှာဆိုရင်ဒါသူကနေပြီးမြန်မာလိုပြန်ပြောထားတာမြန်မာလိုပြန်ပြီးရေးထားတာပေါ့နော်ဒီမှာတခုသဘောကျစရာတကောင်းတာတခုကကျွန်တော်တို့ဒီ Gemini ကကျွန်တော်တို့မြန်မာစကားပြောလိုက်ရင်တော့သူနားမလည်သေးဘူးဒါပေမဲ့သူမြန်မာလိုကောင်းကောင်းဖတ်တတ်တယ်ဆိုတော့ကျွန်တော်ဒီမှာဆိုရင် speaker ပုံစံလေးကိုနှိပ်ကြည့်ပါမယ်မြန်မာနိုင်ငံမှာရာသီဥတုအထူးဆောင်းလို့ခွဲခြားနိုင်အပူပိုင်းမုတ်တုံရာသီဥတုမြန်မာနိုင်ငံတော့ပိုင်းကလေးတွေမှာတွေ့ရတတ်ပြီးများပြီးမှာအပူချင်းလူမျိုးမနေတာလိုက်ပါတယ်အပူပိုင်းမုတ်တုံရာသီဥတုမိုးရွာသွန်းမှုများတော့မြန်မာနိုင်ငံကပိုင်းနဲ့အကျစ်ပိုင်းတွေတွေ့မှာတွေ့ရတတ်ပြီးများပြီးမှာမိုးများကြီးရပါတောင်တန်းတွေရာသီဥတုတောင်တန်းတွေတွေ့မှာတွေ့ရတတ်ပြီးတနေ့တည်းကမှာပဲအပူချင်းကွာခြားမှုကြီးမှနိုင်ဒါပေမဲ့မြန်မာနိုင်ငံကတည်းကလိုက်ရာသီဥတုကွာခြားမှုတွေအများကြီးရှိတာကြောင့်ဖြစ်ပါထုံးမျိုးထပ်ဖို့ပြီးအသေးစိတ်ခွဲခြားနိုင်ပါသေးတယ်မြန်မာနိုင်ငံရဲ့ရာသီဥတုအကြောင်းနောက်ထပ်သိချင်တဲ့ရှင်ပြောပြပါဥပမာမြန်မာနိုင်ငံမှာမိုးရာသီကဘယ်လိုရန်ကုန်မြို့ရဲ့ရာသီဥတုကဘယ်လိုမန္တလေးမြို့ရဲ့ရာသီဥတုကဘယ်လို okay ဒါကတော့ကျွန်တော်တို့ဒီခုမြန်မာလိုမေးလိုက်တဲ့အခါမှာသူကမြန်မာစာနဲ့ပြန်ဖြေတယ်ပြီးရင်မြန်မာစကားပြောလဲ response ရတယ်ပေါ့နော်ကျွန်တော်တို့မြန်မာစကားပြောလိုက်ရင်တော့အခုထိအောင်တော့နားမလည်သေးပါဘူးနောက်ပိုင်းမှာတော့ဖြစ်ကောင်းဖြစ်လာနိုင်တယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်ကျွန်တော်အကြိုက်ဆုံး feature တစ်ခုက Go Live with Gemini ဆိုတဲ့ feature ဖြစ်ပါတယ်အဲ့ဒါကကျွန်တော်တို့နားလေးမှာအခြားလူတစ်ယောက်ထိုင်ပြီးတော့စကားပြောနေတယ်လို့မျိုးပြောလို့ရတဲ့ feature ဖြစ်ပါတယ်။ကျွန်တော်တို့မေးခွန်းတွေမေးလို့ရတယ်။ကိုသူကနေပြီးတော့ပြန်ဖြေပေးမယ်။ပြန်ဖြေပြီးတော့မကြိုက်ဘူးဆိုရင်ရက်ခိုင်းပြီးတော့နောက်တစ်ခုထပ်ပြီးတော့မေးလို့ရ။စကားတွေအဆက်မပြတ်ပြောလို့ရတဲ့ feature တစ်ခုပါ။တစ်ခုရှိတာကဒီမှာသူ့ကိုမြန်မာစကားပြန်ပြောခိုင်းရင်တော့ရတယ်။ကျွန်တော်တို့မြန်မာစကားပြောလိုက်ရင်တော့သူက access မလုပ်နိုင်သေးပါဘူး။ Okay ကျွန်တော်အခုဒီဟာကိုစမ်းကြည့်ပါမယ်။ Hi, I'm Gemini. We're about to go live, where you can explore complex topics or ideas just by talking. But before we get started, take a quick look at this important information. Okay ဒီမှာဆိုရင် Go Live with Gemini ဆိုတဲ့ feature မှာသူရဲ့ instruction တွေပါတယ်ပေါ့နော် Tapping the live button turns on the mic ကိုဖွင့်ဖို့အတွက်ဒီ live button လေးကိုနှိပ်ပေးရမယ် To turn on the mic tap the hold and end button ဆိုတော့အဲ့ဒါကိုပြန်နှိပ်ပြီးတော့ရက်လိုက်လို့လည်းရတာမှမဟုတ် say stop လို့ပြောလိုက်တယ်ဆိုရင်လည်းသူကရက်သွားမယ် Okay ဒါလိုမျိုးလေးပါပါဒါသူရဲ့ instruction ပါကျွန်တော်တို့ okay လို့ပြလိုက်ပါမယ် All right, let's start chatting whenever you're ready. Do you understand Burmese? Yes, I can understand and respond to Burmese. Please feel free to ask me questions or make requests in Burmese. Now I want to know what is the delicious food in Myanmar? မြန်မာနိုင်ငံမှာအရသာရှိတဲ့စားစရာတွေအများကြီးပါဒီမှာနာမည်ကြီးတဲ့ဟင်းတွေထက်ကအချို့ကိုပြောပြပေးမယ်ပထမဆုံးအနေနဲ့မိုဟင်ခေါက်ဆိုတာမြန်မာနိုင်ငံရဲ့နိုင်ငံတော်ဟင်းလို့တောင်ပြောလို့ရပါတယ်နားကိုအခြေခံပြီးချက်တဲ့ပူပူဆက်ဆက်အီးဟင်းပါနောက်တစ်ခုကလက်ဖက်တုပ်ပါလက်ဆက်တဲ့ဘဲချောက်ငံပြားရည်နဲ့အခြားအသီးရဲ့ရွက်တွေကိုရောဆက်ပြီးလှုပ်တဲ့တုပ်ပါအရန်လက်ဆက်ပြီးအရသာရှိတယ်ဒီဟင်းတွေအပြင်မြန်မာနိုင်ငံမှာချက်သားကြောဝက်သားကြောပူဆွန်ကြောစားတဲ့အသားခင်တွေလည်းအရန်ကောင်းပါတယ်မြန်မာနိုင်ငံကိုရောက်ရင်ဒီဟင်းတွေကိုစမ်းသုံးကြည့်ဖို့အကြံပေးပါတယ် Okay so now tell me the biggest city in Myanmar မြန်မာနိုင်ငံရဲ့မြို့တော်ဟောင်းဖြစ်ပြီးလူကြီးအများဆုံးမြို့ကတော့ရန်ကုန်ပါ Okay so now tell me what is the famous place in Myanmar မြန်မာနိုင်ငံမှာနာမည်ကြီးတဲ့နေရာတွေအများကြီးရှိတယ်ဥပမာကတော့ရန်ကုန်ရှိရင်ရွှေတိဂုံဘုရားမန္တလေးမှာမန္တလေးနန်းတော်ပူကံမှာပူကံပူထိုးတွေစသဖြင့်ပြောလို့ရတယ်ဘယ်လိုနေရာမျိုးကိုသိချင်လဲ Tell me one of the famous quote in Burmese language ဟုတ်ကဲ့ဒီလိုပါမြန်မာစကားပုံတစ်ခုပြောပြပေးမယ်ခွေးကိုအစာကျွေးရင်ကြိုက်တယ်မကျွေးရင်လည်းကြိုက်တယ်ဆိုတဲ့စကားပုံပါဒီစကားပုံကတော့ဘာလို့မကျင်တဲ့သူပြောချင်တာပဲပြောမဲ့သူမျိုးကိုခေါ်ဆိုတဲ့စကားပါဒီစကားပုံလဲမြန်မာလူမျိုးတွေအကြားမှာအရန်ပြောစကားဖြစ်ပါတယ်နောက်စကားပုံတစ်ခုပြောပြပေးလို့ရလား Okay stop I want to know the quote about the time ဟုတ်ကဲ့ဒီလိုပါမြန်မာစကားပုံတွေထဲကအချင်းနဲ့ပတ်သက်တဲ့စကားပုံလေးတွေပြောပြပေးမယ်ပထမဆုံးအနေနဲ့အချင်းကြာလေးတံပူရတီးချောက်လေးဆိုတဲ့စကားပုံပါဒီစကားပုံကတော့အချင်းကြာလာတာနဲ့အမျှတံဖိုးလျက်ကျလာတဲ့ဆိုတဲ့အဓိပ္ပာယ်ပါနောက်တစ်ခုကအချင်းကြိုက်တာစေးထက်မြက်တယ်ဆိုတဲ့စကားပုံပါဒီစကားပုံကတော့အချင်းကြိုက်တာကအရေးကြီးပြီးအချင်းမီတာကကောင်းမေတွေကိုဖြစ်စေတယ်ဆိုတဲ့အဓိပ္ပာယ်ပါဒီစကားပုံတွေကမြန်မာလူမျိုးတွေအကြားမှာအရန်ပြောစကားဖြစ်ပါတယ်I want to know the code of education in Burmese မြန်မာပြည်မှာပညာရေးနဲ့ပတ်သက်တဲ့စကားပုံတွေအများကြီးရှိပါတယ်ဥပမာကတော့ပညာသည်အံကိုပြည့်စေဆိုတဲ့စကားပုံပါဒါကတော့ပညာရှိတဲ့သူဟာနာမ်ပညာလည်းရှိလာမယ်ဆိုတဲ့အဓိပ္ပာယ်ပါပညာရေးနဲ့ပတ်သက်တဲ့စကားပုံတွေအများကြီးရှိသေးတယ်နောက်ထပ်သိချင်ရင်မေးပါ
Okay, thank you for your information. Now you may take a rest. ပြီးရောမေးခွန်းမရှိတော့ရင်ကျွန်မလည်းနားလိုက်အောင်မယ်ခုလိုစကားပြောခဲ့လို့ကျေးဇူးတင်ပါတယ်လိုအပ်တာရှိရင်ပြန်မေးပါ Okay. ဆိုတော့ဒါကကျွန်တော်သူ့ကိုမိကုန်းနေမေးတတ်ပြီးစကားပုံတွေပြောပြခိုင်းတာပါဆိုတော့ဒီမှာဆိုကျွန်တော်တို့ပြောထားတဲ့အကြောင်းအရာတွေကိုဒီမှာဒီစာသားလေးတွေနဲ့လည်းကျွန်တော်တို့တွေ့ရမှာပဲဖြစ်ပါတယ်စာသားလေးတွေရဲ့အောက်မှာသူပြေးတာကိုကြိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ဒီ like button လေးရှိတယ်မကြိုက်ဘူးဆိုရင် unlike ရှိတယ်ပေါ့နော်ပြီးရင်ဒီမှာ Google ရဲ့ docs ရှိတယ်ပြီးရင် share လုပ်လို့ရတယ် copy ယူလို့ရတယ်ပေါ့နော်အဲ့လိုမျိုးဟာတွေပါတယ်ပြီးရင်ကျွန်တော်ပြောခဲ့တဲ့အကြောင်းအရာတွေကို document အနေနဲ့ export လုပ်ချင်လုပ်လို့ရတယ်ဒါမှမဟုတ် Gmail တွေကိုတိုက်ရိုက်ပို့ချင်လည်းပို့လို့ရတယ်ဒါမှမဟုတ် public link တစ်ခုခုနဲ့ sharing လုပ်ချင်လုပ်လို့ရတယ်ဒါတွေအမျိုးစုံလုပ်လို့ရပါတယ်အားနည်းချက်တစ်ခုကကျွန်တော်တို့မြန်မာစကားပြောလို့မရသေးတာပါခုချိန်นี้မရသေးတာပါနောက်ပိုင်းဆိုရင်တော့ရကောင်ရလာနိုင်ပါတယ်ဘာလို့လဲဆိုတော့မြန်မာစကားတော့အခုလိုကောင်းကောင်းပြန်လဲတုံ့ပြန်နိုင်တဲ့အချိန်မှာဒီမြန်မာစကားပြောလဲရလာနိုင်ပါတယ်ဒါကဒီကျွန်တော်အကြိုက်ဆုံးဒီ Gemini မှာပါဝင်လာတဲ့ Go Live ဆိုတဲ့ feature လေးပဲဖြစ်ပါတယ်ဆိုတော့ဒီကနေပြီးတော့ Gemini ကိုကျွန်တော်ရဲ့ personal assistant တယောက်လို့ဒါမှမဟုတ်ကျွန်တော်ရဲ့ဒီတကယ်ချင်းတယောက်လို့သူ့အမေကုန်းနေမေးလို့ရတဲ့စကားတွေပြောလို့ရတာပဲဖြစ်ပါတယ်နောက်ထပ် Google Gemini ကိုသုံးလို့ရတာတခုကတော့အခုလိုမျိုးပုံတွေလဲထုတ်ခိုင်းလို့ရပါတယ်ကျွန်တော်ဒီမှာဆိုရင် generate a monkey playing the guitar ဂီတာတီးနေတဲ့ monkey တစ်ကောင်ကို generate လုပ်ပေးပါဆိုပြီးတော့ကျွန်တော်သူ့ကိုပုံတောင်းလိုက်ပါတယ်ဆိုတော့သူက creating your image with image and 3နဲ့သူက generate လုပ်နေရလို့ပြောပါတယ်ခဏလေးစောင့်ပေးလိုက်ပါ Sure here's a monkey playing the guitar ဆိုပြီးတော့သူထုတ်ပေးတာ Wow that's amazing တကယ်ကိုမိုက်ပါတယ်ဒါကတော့ Google Gemini ကထုတ်ပေးထားတဲ့ပုံတစ်ပုံပဲဖြစ်ပါတယ်ဆိုတော့ download ဆွဲချင်တဲ့ကျွန်တော်ညာဘက်တောင်းက download button လေးကိုနှိပ်လိုက်ပါဒါဆိုရင် downloading full size ဆိုပြီးတော့ download ဆွဲနေပါလိမ့်မယ်ဒါကိုကျွန်တော်တို့ share လုပ်ချင်တယ်ဆိုရင်ဒီဘက်က share button လေးကိုနှိပ်ပေးလိုက်ပါဒါပြီးရင်ကျွန်တော်တို့ share ချင်တဲ့သူတွေစီကို share လုပ်ရပါတယ်ဆိုတော့ဒါကသူ့ကိုဒီ picture တွေလောက်ခိုင်းချင်တယ်ဆိုရင်လည်းဒီလိုမျိုးလောက်ခိုင်းလို့ရပါတယ်အဲ့ဒါပြီးရင်ကျွန်တော်ဒီ camera button ကနေပြီးတော့ကျွန်တော်တို့ summarize လုပ်ချင်တဲ့အရာတွေဒါမှမဟုတ်ကိုသိချင်တဲ့အကြောင်းအရာတွေကိုတပ်ပုံရိုက်ပြီးတော့လည်းသူ့ကိုမေးမြန်းချင်မေးလို့ရပါတယ်အခုနောက်ထပ်ကျွန်တော်တပ်ပုံတစ်ခုတောင်းကြည့်ပါမယ် An elephant is flying and a dinosaur is hunting ဆိုပြီးတော့ကျွန်တော်သူ့ကို Okay ဒါဆိုတော့သူ generate လုပ်နေပါပြီကျွန်တော်တို့အချိန်ခဏလေးစောင့်ပြလိုက်ပါဒီမှာဆိုရင်ဆင်ကပြန်နေတယ်အပြင် dinosaur ကလည်း hunting လုပ်နေပါဒီမှာကြည့်ပါသူရဲ့ထုတ်ပေးလိုက်တဲ့ပုံတွေကတကယ်ကိုမှ realistic တင်နေတော်တော်လေးကို realistic ဖြစ်ပါတယ်တကယ်ကိုမိုက်တယ်ပေါ့နော် Okay ဒီမှာဆိုရင်အဲ့ဒါဆိုကျွန်တော်တို့ကြိုက်တဲ့ပုံတွေကိုကျွန်တော်တို့လိုချင်တဲ့ပုံတွေကိုကျွန်တော်တို့ဒီမှာ generate လုပ်ခိုင်းလို့ရတယ်ပေါ့နော်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးသွားတဲ့ဒီ Google ကနေထုတ်ထားတဲ့ Gemini application လေးကလည်းမိတ်ဆွေတို့အတွက်တကယ်ကိုအသုံးဝင်မယ်လို့ယုံကြည်ပါတယ်အကယ်ဒီဗီဒီယိုလေးကိုကိုယ့်အတွက်အကျိုးရှိရဆိုရင်အခြားမိတ်ဆွေတွေသိအောင်လည်းမျှဝေပေးသွားလို့ရပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်အားလုံးကျေးဇူးတင်ပါတယ်